ဟင်္ဒရာတက္ကသိုလ်တင်းစီမြေတွေမှာပါဝင်ခဲ့တဲ့လေယာမြေဧက50ကျော်အတွက်မြေယာရော်ကြီးနဲ့တီးနှံနှင်နာကြီးကျက်သိန်းပေါင်း1000ကျော်ပေးအပ်ခဲ့ပါတယ်။နိုင်ငံတော်ကပေးရတဲ့အဲ့ဒီမြေယာရော်ကြီးနဲ့တီးနှံနှင်နာကြီးတွေကိုနှင်နာသူတောင်သူတွေထံကိုဧပြီလ24ရက်နေ့မိုးလဲ2နာရီခွဲခန့်အချိန်ကဟင်္ဒရာတက္ကသိုလ်မှာဌာနဆိုင်ရာတာဝန်ရှိသူတွေနဲ့လွှတ်တော်ကိုယ်စားလှယ်တွေကပြန်လည်ပေးအပ်ခဲ့တာဖြစ်ပါတယ်။မြေယာရော်ကြီးနဲ့တီးနှံနှင်နာကြီးတွေကိုနှင်နာသူတောင်သူတွေစီပေးရရတာနဲ့ပတ်သက်ပြီးဟင်္ဒရာတက္ကသိုလ်ပမောခချုပ်ဒေါက်တာထွေကအခုလိုပြောကြပါဗျာ။ဒီနေ့ပြည့်ရက်ဌာနမှာသူတို့ရှိကြောင်းလည်းတော့15ခုပေါ့။သူတို့ရဲ့မြေဤကပေါင်း55တက်သွား5တိဤကအတွက်ပေါ့နော်။ကျွန်တော်ကမြေယာရော်ကြီးရဲ့တော့ပြည်နာညနာကြီးရဲ့အဲ့အတွက်ဥပေါင်းတမုံကြီးချက်1235သိန်း2000တိကိုပြည့်ရက်ဌာနဖြစ်ပါတယ်ဒီနေ့။ဒါကြီးက1989ခုနှစ်ကလည်းမြေတင်းစီမှုတော့အဲ့တော့ဒေသကောလိကနေပြီးတော့ဒီ calling technology ဖြစ်ဖို့အတွက်တင်ထားတဲ့မြေအတွက်ရော်ကြီးနဲ့နေနိုင်ရေးပြရချင်းဖြစ်ပါတယ်။နော်ဒီနေ့အဲ့လိုပြရတဲ့ရောဉာဏ်ဝန်းစားပါတယ်။တော်တော်များများကျွန်တော်ဦးဦးလေးပါပြီ။သူတို့ကိုရင်တန်းကျင်တဲ့စိတ်ကြီးဌာနလေးတွေဖြစ်ပြီးနိုင်မှုအတွက်ဆရာတို့အဲ့လိုပြရရချင်းဖြစ်ပါတယ်။ဒီလိုပြရဖို့ဆိုရင်ဆရာတို့ပြီးခဲ့တဲ့နှစ်တော့2019ဆက်ကွန်ဗလိုင်းနေ့ကလေးကစပြီးတော့ကြိုးစားခဲ့တာပေါ့။ကြိုးစားပြီးဒီ budget နဲ့မှတည်ပြီးတော့ရေးဆွဲနောက်တိုင်းဒေသအဲ့တော့ပုံစံနဲ့တိုင်ပြီးတိုင်းဆွေးနွေးပြီးတော့မှကျွန်တော်ကြီးရဲ့နှစ်ကတင်လိုက်တဲ့ခါမှာဒီ budget မှာကျလာတော့အခုပြေးရပြေးနိုင်ပြီဖြစ်ပါတယ်သိန်းစီခံလေယာမြေတွေအတွက်နင်းနာကြီးတွေရရှိနိုင်ဖို့အရင်အစိုးရလက်ထက်နဲ့အခုအစိုးရလက်ထက်မှာအချိန်ချင်းအဆင့်ဆင့်တင်ပြခဲ့ပြီးတဲ့နောက်ရရှိလာခြင်းဖြစ်တယ်လို့လေယာမြေ73ဧကကျော်သိန်းစီခံခဲ့ရတဲ့တောင်သူဦးတင်ဆိုးကအခုလိုပြောပါဗျာ1989ခုနှစ်ကတော့သိန်းခံရပါတော့ဒီဒီပထမဆုံးကတော့ဒီဟိုဒေတာကောလေးရှိတယ်ပေါ့အဲဒေတာကောလေးကနေတော့ဟိုဟာတက္ကသိုလ်တိုးချဲ့ဖို့ဆိုတော့ဟိုဟာဘုံဥတားကြီးလက်ထက်မှာပေါ့အဲဒါကအသိခံနော်အသိခံတယ်မှာဒီမှာဝန်ထမ်းပြန်လုပ်မယ်ဆိုလို့ရှိရင်အဲဝန်ထမ်းဟိုလိုပြန်ခတ်မယ်ပေါ့ဒါပေမဲ့ဥလူက level လုပ်ရတော့အဲကိုယ့်အနေကိုအဲလဲလဲလုပ်တယ်အရောင်းဝယ်လေးလုပ်ပါတယ်အဲဒီကိုပဲဒီသားသူစောင့်နေပြင်းချင်းနေရတယ်အခုဒီအခုအချိန်ကြာမှာအခု29နှစ်လောက်ကြာမှာနိုင်ငံတော်တွေကဒီအင်းခံတဲ့လေလို့ဟိုဟောလို့ပြန်ပြီးတော့အခုလိုရောကြီးရင်းနာကြီးပြေးတာဟိုပြေးကြတယ်ပေါ့နော်ဟောဥရောဝမ်းတော်ပါနေနာကြီးရရှိခဲ့သူတွေဟာအနည်းဆုံး1ဧကအောက်ကနေအများဆုံး15ဧကကျော်အထိသိန်းစီခံခဲ့ရသူတွေဖြစ်ပြီးစုစုပေါင်းတောင်သူ15ဦးရှိတယ်လို့သိရပါဗျ။မြို့နယ်လေယာမြေစီမံခန့်ခွဲမှုအဖွဲ့အတွင်းရေးမှူးဦးစောမင်းကလည်းအခုလိုပြောပါဗျ။ဟုတ်ကဲ့နေနာကြီးတောက်ဆူလာတဲ့တောင်သူများရဲ့စိတ်ရကသူတို့ရခင်ကဆုံးရှုံးခဲ့တဲ့ဧကတွေမှန်ဒီသကာလတန်ဖိုးတွေနဲ့ညှိနှိုင်းတွက်ချက်ပြီးတော့ကျွန်တော်တို့မြို့နယ်လေယာမြေစီမံခန့်ခွဲအဖွဲ့ကနေမှန်ကန်အောင်ကျွန်တော်တို့တွက်ချက်တင်ပြပြီးတော့တော့ခရိုင်တိုင်းအစစ်စင်ကိုကျွန်တော်တင်ပြအတီးပြဆောင်ရဲ့ချင်းလုပ်ငန်းကိုကျွန်တော်ဆောင်ရွက်ပေးပါရစေ။အခုတိုင်းစိုးရွားဖွဲ့ကနေအတီးပြပြီးတော့ဒါကိုသိတော့ပါတယ်။ပြည်ဆောင်စည်းစုတဲ့နေရာမှာကျွန်တော်တို့တက်ဆိုင်ရာဒီပညာရေးဌာနရဲ့ဘတ်ဂျက်တွေရပဲကျွန်တော်တို့နှစ်နာကြီးပြည့်ရခြင်းဖြစ်ပါတယ်။အဲ့ဒီသိန်းစီခံလေယာဉ်မြေ 55.51 ဧကအတွက်အစိုးရကမြေယာရော်ကြီးကျက်သိန်းပေါင်း1130 2200ကျက်နဲ့တိနှံနင်နာကြီးချက်သိန်းပေါင်း124သိန်း8000ကျပ်ပေးရခဲ့တာဖြစ်ပါတယ်။